ီကနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့တော်လန်ကဗျာတပုတ်ကတော့မြစ်ခွေလူလူတော်လန်ရေးစာစဉ်ကဗျာကဏ္ဍမှာပါရှိတဲ့ခန့်ဝါငိမ့်ရေးတယ်ဝါအောင်ငိုခွင့်ရပရစီဆိုတဲ့ကဗျာလေးပဲဖြစ်ပါတယ်ဝါအောင်ငိုခွင့်ရပရစီချစ်သူကိုမရင်ချင်အဖေကိုအပိုင်ပိုင်ခုတ်ဖြတ်ခဲ့ကြမီးရဲ့ရွှေတူရွှေစလေးတွေဟာတလိဆန်နန်းတွေနန်းဟောင်းနေသူတွေစီမှာငါဟာဒေါသကိုဖောက်ခွဲဖို့မိုင်းထောင်နေတာမဟုတ်ဘူးလက်စားချီဖို့အတွက်တနတ်မောင်းခလုတ်ကိုစွဲနေတာမဟုတ်ဘူးညစ်ပေနေတဲ့ငါနိုင်ငံကိုဖြူဖွေးစေခြင်းနဲ့စိတ်နဲ့ငါအသက်ဆက်ပြာကိုတုံးပြီးရှော်နေတာဒီနေ့ငါနိုင်ငံလေးဖြူဖွေးသွားရင်မနှက်ပြန်မှာငါလက်နဲ့စွန့်မယ်ပြီးရင်သာငါ့ကိုမိလောင်ဒဏ်ရာတွေနဲ့ငါရွာလေးကိုပွေဖက်လို့မရှိတော့သူတွေကိုတပ်ပြီးအားရအောင်ငိုခွင့်ပေးပါခန့်ဝါငြိမ့်